တက်ချက်ကြီးပြီးသူတော့တေသွားပြီငါရှိမှလည်းဘာဖြစ်တာငိုပြီးပါတော့ငိုမွေးစားပြီးပါသူကအဲ့လိုပြောလိုက်တော့အဲ့တက်ချက်ကြီးပြီးသူကမိမဆိုတာသူ့ဘေးမှာဟိုဟိုဟိုမျိုးသမီးကဘေးမှာဒီရက်ထက်တဲ့ချင်းကတရင်အကြီးကြီးတွေကတော့ရှိတာပေါ့သိရမလားဟိုခမဲအတုံးနေတိန်လိုက်ပြီးတော့အဲပင်ဒါဘူးတိတော်တိန်လိုက်ပြီးတော့ဒီလိုမျိုးတရင်တွေကတော့ရှိတယ်ကွာအဲတခြားထူးခြားဖြစ်စဉ်တွေဘာတွေဘာတွေရှိသေးလဲငါတို့ထူးခြားဆိုတော့နှိမ်နေတဲ့ဟာတွေကွာဂွင်ပိုင်းဂွင်ပိုင်းပေါ့ကွာဂွင်ပိုင်းကမင်းလေအာတော့မင်းခွင်ရဟာစောက်ပွင့်ပွင့်ပွင့်ခွင်ရဟာပဲစောက်ပွင့်စောက်ဘာကြီးမင်းခွင်ရဝါရဇော့ကပြည်သူစစ်ခေါင်းဆောင်မင်းစေတန်မင်းစေတန်အာတိတယ်ဖတ်သွားပြီတိရဘတ်သွားပြီဘတ်သွားပြီဒီကောင်အာဖင်ကောင်းကြည့်တဲ့ကောင်ကွာဒီလားဒီကောင်ဒါတော်လိုင်းစပြီးတော့ပြည်သူစစ်တွေဟွာဖြစ်ပြီးဆိုပြီးစစ်တပ်ကနေပြီးပြန်ဖွဲ့တဲ့ချိန်မှာသူကအဲ့လိုပေါ့ဟိုတချို့စကန်သေးလေးတွေဒါ KN ရဲ့စကန်သေးလေးတွေတော့အဲ့လိုမျိုးအဲနေရာမျိုးတွေမှာသူကမရှိတဲ့ဘာမှမရှိတော့ဘူးဆိုတဲ့ချိန်မှာသွားပြီးတော့မီရှိုးပြတာတော့အဲသူကအဲ့မှာဆဲဆိုပြီးတော့ဓာတ်ပုံရိုက်ပြတာတော့ဗီဒီယိုရိုက်ပြတာတားတုတ်တဲ့ကောင်အဲ့ကောင်ပြီးရင်သူတို့စကန်ကိုအဲ့လိုမျိုးလာတိုက်ပါပြီဆိုတဲ့ချိန်မှာသူတို့ကเออตะคาตะคาบ่กัวตะคาน่ะญาบะลาพี่หอบะกะลาไต่ดาแล้วบ่กัวเต็มเลยส่วนดิกองนี้ก็บ่มาบ่รู้ล่ะติอ่ะだแม้ไอ้หลุเนี่ยปิจาขัดจาอยู่เสื้อเฉยมาตัวเปลี่ยนพี่แล้วตัวต้งเปลี่ยนไล่နိုင်เลยบ่เนาะเปลี่ยนสู้ตัวเลยหอบะกะเปลี่ยนสู้ตัวตอไลน์พั่วดิบ่เปลี่ยนสู้ตัวไอ้ห่าวดิกองกงสาลงบ่มีอ๋อตัว CCTV อ่ะนี่บ่ป่ะล่ะเออ CCTV อ่ะอ่าตุ่ยล่ะไฟไลท์อยู่เอาสกางโหลาไต่อ่ะงารู้คันเซ่กองๆบลูลุบพี่แล้วเปลี่ยนพี่แล้วบลูต้งเปลี่ยนไล่ดาดิกองนี่บ่ผิดตัวญาผิดล่ะไอ้หลุเนี่ยพิงกองเจ๋ยเด้กองตาพิงกองเจ๋ยล่ะพี่ไอ้หลุโดรนนี่บ่าเลยเวเด้กัวပြီးတော့အဲ့လိုဒီကောင်ဆယ်လီပုံစံလောက်တာကွာဆယ်လီပုံစံလောက်တာအဲသူဝါဆိုပြည်သူစစ်ကဘာဖြစ်လဲတိတိဟိုဒီကောင်နေဆက်ကဆဆခွေးကားမှာလေဟိုတတတတပေါ့မှာအဲဟုတ်တယ်အဲ့လိုမျိုးပုံစံမျိုးတွေပြီးရင်သူတို့စခန်းထဲမှာဘာဟိုဟာဖြစ်နေတယ်ဘာလက်နဲ့တွေဟိုဟာဖြစ်နေတယ်အဲလာရဲကောင်လာခဲ့အဲကြိုက်တဲ့ကောင်လာခဲ့ဘာဖြစ်တယ်ညာပြအဲ့လိုမျိုးတအားဖင်ကောင်းကြတယ်ကောင်အခုတော့နာကားသွားပြီဖင်ကောင်းကြေသွားပြီတကယ်ကြေသွားပြီတကယ်ကြာတာတကယ်ပြောရင်အဲ့ဒါတောက်တိုင်တယ်တကယ်အားရစရာကောင်းတယ်ပြည်သူစစ်မင်းအဲ့ဒီဘက်မှာဆိုလိုက်တာရွှေမင်းကိစ္စတွေပါရှိရောနော်ပြည်သူစစ်တော့ပါမွားပါမွားกว่าဒီလားပြီးသူ့ဘက်သူဘလောက်ပဲဟွာဖြစ်ဖြစ်กว่าဒီဘက်ကတော်လိုင်းတပ်ဖွဲ့တွေရဲ့အင်းနဲ့အားနဲ့စိတ်တက်နဲ့တိုက်တဲ့ဟာတွေဘလို့မှခဏနေရှိစရာအကြောင်းမရှိဘူးချိန်တိုင်းတာတစ်ခုထိပဲမြို့ဖင်ကောင်းကျဲဝင်ပေးတာခုတော့ဒီကချဲ့ပေးလိုက်ပြီဖင်ကောင်းကျဲသွားပြီကျဲချဲ့လိုက်အဲ့တော့နောက်တစ်ခုကတက်ချက်ကြီးတရားတွေးလိုက်တာအဲဒီကောင်ရဲ့တည်တဲ့ပုံလေးမှာอืมเคยดีเลยลูกพี่หิ้งป่วยอกางนี่ป่ะกว่าอือรู้ติเลยสอดีกองนี้อ่ะโหมาตีกินตรงอ่ะต้อแย่มาอ๋อหัวตูแม่งมาเอ๊ะๆรอบด้านมาตะบงนี่เนี่ยตะบงนี่เนี่ยชูป่วยนี่เลยตะเงินเนี่ยดีตะคู่แล้วหมดอ่ะอ้ายอ้ายนี่อะไรมาชื่อเด้อโหดีกองนี่ก็อย่างสุทรูจินน่ะกว่าอ่าฮะตู้อภิละแท้มาหนีได้เฉยตรงอ่ะต้อแย่มางะเบียวอูตองน้ำมันออกมาซ้าเลยบัวซ้าได้บัวซ้าได้บัวซ้าได้บัวนี่ทีได้เฉยนะโอ้เอ้ยบัวไม่ตีกินน้องก็รอเออตู้มาลงอ่ะบ้ามาไม่ซ้าไปเนี่ยงับแยกพี่ดอเรมาปัดตัวดอกาคันโอเคลงอ่ะอัตเป่าไปๆสุดแล้วขาจ้ามาเว้ยไม่ซ้าไหนเนาะสุดแล้วขาจ้ามาเว้ยจุ้ยนี่จ้ะจุ้ยนี่จุ้ยกองซ้าจริงๆจริงๆจริงๆเออเปียงหน่ายเลทุ้นไล่ซิลิลิไอ้ไล่ตัวอย่างนี้จุ้ยไล่ล่ะพี่เอ๊ดิทะมิ้นบาญายีเออกูอ่ะไม่เหรอว่าตองกูอ่ะตระหนักกองต้องไม่เปลี่ยนได้ตูจิตตองจุบป่ะอะไรดิกูสิ้นซ้าได้อะไรนั้นสิ้นซ้าได้บารู้เลยว่าแต่ที่มาชื่อเนี่ยมีตาซุ่ยอยู่นี่เนี่ยตะแกอำนันเตียอ่ะอฉิเตียริโหน้าเลยสิจ้ะบารู้ยอกจ้าริชื่อแล้วมาเออคุณน่ะเลยบอกว่าดุขะทุกข์ขันหาหมี่ยวไก่ไล่จุ่ตวยไล่เนี่ยมะล่ะเออพี่เองด่าเมียงเนี่ยยีตอกไล่งาเฉียกกว่าเตียยีตอกไล่เดี๋ยวมาปิ่นมูยวายนี่แหละมาဆိုလဲလူနဲ့မတူလူနဲ့မတူလုံးဝတရောင်းသားလေးလိုပဲစိုးတရောင်းသားတိတ်ခတ်ကြပါကွာအေးအေးအဲ့လိုမျိုးကွာစုတ်တိစုတ်ပြက်လေးအဲ့လိုမျိုးလေးနေတတ်လုံးအဲ့တိုင်းပဲနေရတတ်လုံးအဲ့တိုင်းအတုံးချခံရတာကွာအဲ့တော့အဲနိုင်ငံအတွက်ကိုယ့်ရဲ့တိုင်းပြည်အတွက်ကိုယ့်ရဲ့လူမျိုးအတွက်ဆိုပြီးတော့လုံနေရတဲ့ဟာလည်းမဟုတ်ဘူးမဟုတ်ဘူးမဟုတ်အဲ့ရောက်နားလဲစီချင်ဟုတ်တယ်အဲမြဲမြဲရုံးထွက်စီချင်ဟုတ်တယ်မဟုတ်ဘူးဆိုလို့ကတော့ခုနကလိုပဲယူနီဖောင်းပြပြီးတော့အမျှဝေတွေရတယ်ဖြစ်တယ်ဟုတ်တယ်ပြင်ခုနကလိုအလောင်းပြမြားလို့တိလို့တိမ်းမ်းတော့တိအောင်တိလိုက်ပါမလားအခုဆိုမတိဘူးလေမတိဘူးအဲ့လိုမျိုးဖြစ်စင်နေရရှိတယ်ကွာဒီလားသူကတေးစင်းထဲမှာလည်းမပါပျောက်ဆုံးစင်းထဲမှာပျောက်ဆုံးစင်းထဲမှာပဲပါအဲ့ဒါအရင်တစ်ခေါက်ပြောဘူးပါလေအဲ့ဒီဟိုပါပေါ့သူကအဲ့ဒီငါတို့တက်မဌာနချုပ်ကြီးကိုသူကဒီလိုမျိုးပျောက်ဆုံးနေတဲ့သူတွေရဲ့မိန်းမတွေကိုခေါ်လိုက်ရောရဲမိတွေကိုခေါ်လိုက်ရောခေါ်ပြီးတော့ဒုတိယမှမူကအဲ့လိုပေါ့သူကအပေးတာနှစ်သိမ့်တာဟာအတူပြည့်ဆိုဖြစ်တယ်အခမ်းမတယ်မှာထည့်ပြီးတော့အဲ့ကန်းဆောင်ရင်ထည့်ပုံတော့ဟောက်လေးမှာထိုင်ကျုံကျုံလေးကွာကုံလေးဂျင်းထဲကိုမြင်နေရတောကတွေကွာသူဘာလို့ယောက်ျားဘယ်မှာရောက်နေမှမသိဘူးဆိုပြအဲ့ချိန်မှာတယောက်ကဖုံးဆက်လာ
哎，讲特别多比如第五天又要多一个，哎，哎，讲都没嘛事，风声里家了，风声声，讲完了，哎呀，那表了，这就是不多了，第五个，我先买的八匹的，我一个，我买三个，都还一路表来着，哎，这就是不多，没嘛事，都没嘛，好好好，没有什么没嘛，哎，都我不跟你讲，哎呀，完蛋的表你，第五个加五个，不多表多少，起码我那边啊，我买的票的，一路不怎么样的，啊，就了。过夜的林耀家瓜，对不啦？现在嘛，比如苗里种对呢，是啦，对，但都对的，开开光都在对。哎，困难白嘛，但比如对我们后边呢，阿那现在东家跟偏里的钱嘛，不必要不花的出来，是吧？来都对，对点的，我喏，阿侬话么会喏，困难路呗，就讲那里苗一转呢，没，大部分你别，大部分你差不了，乱偏呢，没，你帮你买不了，苗会呢，没，一路偏苗里，我们偏谁种，慢慢用出来谁种。都一路靠你嘞，你讲你啊，你别也没事的啦。路的嘛，那么地，过天嘛，问哪来搞的？不一样的了，喏。要等人家标了吧？阿拉里得碰对来点好，得碰冇等人家，阿拉里要碰来得带嘛是的。哪得过啊？哪得过啊？倒带嘛呗。啊，第浙江是也话不话？第比如说的老坎特定碑林呢？比如说的像比如说的老坎特定碑喏。嗯嗯。奥水的。好吧，我妈的特定碑的。嗯。浙江是浙江是也。马坎的不？比如说的也奥个奥水我话。不，你呢？阿姐你讲，阿讲你呢？比如欧几对，嗯，第马拉那边，伊布雷拉对嘛？小看下啦，可能三十五，可能三十五是吧？可能三十五是吧？哦，但等下个龙带哪里？那么滴滴滴还得包嘛？啊，包嘛，包嘛，包。那就那拉那拉对嘛？没，伊布雷伊布伊布，那拉对嘛？伊布那拉对，哈。这你钓龙呢？我，你们真的是，你们真的多少年？哪里？哪撇子呢？撇子呢是吧？噶，你看比如阿拉里。是的 ，RP 里边，喏，前面是的个 RP 里，淘汰里面，淘汰里面撇的，比如叫做，困难外，第六秒都罗里看下来算了，俺都进来的，好的，反正是比如过啥标了，比如过啥标了，这个人表演第四幕没他们厉害，所以点击看一眼，都罗看一幕，打钢铁破开你啦，提钢你又破开你，提钢你啊，连面都哎呀，牛逼的，这个人表演都罗第二厉害的说，第二起码是的，比如六六，他话了 OG 出来 ，OG 都奥马是的，都。打天桥话的，你面对嘛是的，比如说都阿姑娘。好的，好的。第一比如的得大步，第二比如的先比步。哎，你听一下，伊讲功劳莫寡。哎，路苗人呢不得路，先比步多过，都阿姑比哦，打路比娘，都阿路比娘。他们都阿爸路来做，都乌鸡比哦内塞的，都乌鸡比哦偏内的。那可能阿路啵，阿第一要打，嘛偏内啵喏。先木台阿咪出来先嘛，先比咧咪打出去嘛，比咧咪打出去。第一先木台乌咧阿咪搞出来都落地。哎呀，不如帮咱们那上楼背呀嘛嘞，不如帮咱们那得当楼背呀，背出来行路，走路注意点，楼背呀嘛。哎，咱们二龙跑步，拉奶没拉奶，啊，背没奶奶用啦，抱的啦，抱的是拉个不老背，啊，顶不老背，顶不那斜背，背而且走路偏右，偏右嘛，背右嘛，对，路窄嘞，背路窄嘞，所以啊，第二个在应用，应用都叫做拉伸肌，拉伸肌喏，对，拉伸到呢，哎，到到到到，动到就动到，二龙到没有过右下你也讲的，是的。现在个都路呢，都路巴拉维苏来开价哎，啊，现在你那路阿雅对吧？我这这边家里路多哩，路多哩，哎，不能的，这个边这个边讲路路巴拉。哎，就哎路讲没得，先来看啦，还有几年的，几年的，我讲这个，这破的啊嘞，看到没嘛？现在算太烂嘞，等我牛也表价破的不咯？表了我没拿过，我记没拿过，我这个我这个皮的啊嘞，特皮的啊嘞，哎，俺那没有，我记特皮的。别人过年过年过去吧嘞，爷爷话，爷爷爷爷有唱歌啦嘞，爷高嘞，爷高唱歌比大。新年的歌的啦，是啊，是是啊，比啦爷贵了，那我都懂了，格格嘞，格格嘞，搞笑嘞，那家也蛮未来的，但那那么变的，经历太话，技工嘞，对，这个路比啊，这种比你啊，这种比你啊，这个搞，这个老王走你呢，没老张呢，走你他的啊，比如白玉兰说，哦。比如你啊，蒙地亚里噶，你讲你偏比我温岭里嘞，你他也偏来比。比如我嘛，比较近些的呀，你讲你偏比如看山里啊嘞，山里就偏来。哎喽，可能他是你要说内地嘞，他比较得老嘛，他那拉杂不是的。毕竟讲话，等个钱，他就欧几对啊嘞，他就欧几对啊，都没数了看嘛的啊，谁你比？啊，你比比如我啥个啥得来钱嘛？你讲你啊，比个来的。嗯嗯嗯。比个比如，偏比如，比都偏啦，伢一边，然后嘛，伢一边是，等到所有欧几也是。哎，都讲有的，有了没有？啊，先能看。包泡不嘛？包泡不嘛？啥家伙？欧尼给力。好得嘞，欧叔啊，包包嘛搞。那不对的，那都怪叫，你讲你啥个啥得啥看的吧？哇，得啥看的？男的。哎，男是的。哎，男的，男的呀，把皮来说，啥看也没有啊，男的有。
တို့တို့တို့စီဒီအန်ကိုပြောတာဟမ်တို့တွေဘာပြည့်တယ်ညာပြည့်တယ်ဟမ်ကြာကြာငါတို့မတူမတန်လို့ပြောတယ်ပြောတယ်ပြောတယ်ပြောသမောပြောသမောအကောင့်နေရအကောင့်နေကိုပြည်သူကာကွယ်တပ်ဖွဲ့တွေကဝင်ထိမ့်ဖို့လိုက်ကောဘက်မှာဆိုထိမ့်ဖို့ကွာဝင်ခေါ်တယ်ဝင်ဖမ်းတာဖမ်းတယ်ကွာဘာဖြစ်လို့ဖမ်းတယ်ဖမ်းတော့အော်တို့တို့ရဲ့ဘာသားတွေရအာရည်ကြီးစားစားတဲ့နေပါလို့အတော်တော်ဗေဒနာကဒီကောင်တွေကကွာလောက်ကလောက်ကအကောင်ပြီးရင်အခွန်ဒူးစီးမှုတည်းအော်အဲ့တော့အချက်လက်တွေကရည်ကြီးတာဟုတ်ဘတ်ဝိုင်းဘတ်ဘတ်ဝိုင်းမပါအောင်မကယ်လိုက်နိုင်ဘူးလိုက်ကယ်တရအောင်ဟုတ်လိုက်ကယ်တရအားတော့တကယ်ကြီးအဲ့လိုထင်တော့မဟုတ်ဘူးတကယ်တော့လိုက်ပြီးတော့ရှင်းလင်းလာလို့ပဲရှင်းလာလို့ပဲရှင်းလင်းလာလို့ဘာဖြစ်လို့ဆိုတော့သူတို့မှပါသွားတဲ့အချက်လက်တွေကရည်ကြီးပြီးရင်တကယ်ချင်းစဉ်းစားကြည့်အဘဆိုတဲ့ကောင်တွေကမင်းသူ့သားတွေတော့မကယ်နိုင်တာဟုတ်တယ်သူ့သားတွေကယ်ဖို့တော့စိတ်ကူးမရှိဟုတ်တယ်စိတ်ကူးပေးရမယ့်ဟာမပေးဘူးမပေးဘူးစိတ်ကူးပေးရမယ့်ဟာမပေးဘူးအဲ့လိုမျိုးအနေထားမျိုးကခုနလိုဌာနဆိုင်ရာသူ့ရဲ့မွေးစားသားပေါ့ဘယ်လိုကောင်မျိုးတွေအတွက်ကိုစဉ်းစားမိမှထင်လားဒါပေါ့ဘယ်သူ့သားတွေတော့မှသူကယ်လို့ရတဲ့ချိန်တွေမှာမကယ်ခဲ့တာကွာအဲခုနလိုမျိုးဟာကိုသူအရေးတည်ယူနေလိုက်ပြီးကယ်စေတယ်ဆိုတာမဖြစ်နိုင်ဘူးလေဟုတ်တယ်အဲ့တော့အမှန်တကယ်ကအဲ့ဥစားလိုက်ရှင်းတာဘာလို့လဲဆိုတော့သူတို့မှပါသွားတဲ့အချက်လက်ကအရန်ရေးကြည့်လို့လာဝကအခွန်ခေါ်အဲအဲ့ဆိုအဲ့ဥစားတွေကအရေးကြီးတဲ့အတွက်အဲ့ဟာတွေမပါသွားအောင်ဆိုတဲ့ပုံစံမျိုးနဲ့သူတို့လိုက်လူတယ်လိုက်လူတယ်လိုက်လူတယ်နောက်ဆုံးဟိုမှဖြစ်တဲ့အချိန်မှာအဲဒီအဖွဲ့တွေကင်ထုတ်လိုက်တယ်အချက်လက်ပိုင်းပါသွားပြီသူကနေထွက်ဆိုပြီးတဲ့တက်တည်တော့ဖြစ်မခံနိုင်ဆိုတဲ့ပုံစံမျိုးတွေလုတ်လိုက်တာဖြစ်နိုင်တယ်ဖြစ်နိုင်တယ်ဆိုတော့ဘာဖြစ်လို့ခုနပြောလို့လေသူ့စစ်သားရဲ့တော်သူမကယ်တဲ့အနေထားမှာခုနလိုရက်သားဝင်တောင်းဘာမှကယ်စရာအကြောင်းမရှိဘူးရှော့အပြီးရှော့ဖို့ပဲရှိတယ်ရှော့အဲ့တော့နန်းနန်းနေစဉ်းစားနန်းနန်းနေစဉ်းစားသစ္စာခံနေလေခံနေခံသူ့ဘာတော့ကယ်မှာမဟုတ်ဘူးလိုက်ပါပြင်းပါရှော့လိုက်နောက်တစ်ခုကကတော့တကယ်ချင်းပြောရတာပဲဒီပြင်ဦးလွင်ပင်လင်ရွာပေါ့ကွာဒီစစ်ကောင်စီကဟိုဟာထွက်တဲ့နေရာဟိုဟာ LRB တို့အဲ LRB ရှောက်တဲ့နေရာ LRB ရှောက်တဲ့နေရာအဲဒီစစ်ကောင်စီခန့်တဲ့အုတ်ကြီးတို့ရိုင်းမှုတို့စိန်မှုတို့ကဒီ20ရက်နေ့အစည်းအဝေးလုပ်တာကွာအစည်းအဝေးလုပ်ပြီးတော့တရင်တယောက်ဘသူဘိန်ဘိန်လာမယ်ဆိုအော်ခေါ်လိုက်တယ်ခေါ်ပြီးတော့ရုံထဲကိုဂျောင်းပိတ်ရိုက်ရတယ်ရိုက်ပြီးတဲ့အချိန်ကျမှပဲမဲနိုင်ခိုင်းတယ်စွန့်နိုင်ခိုင်းတာအဲအချိန်မှာဟိုခွေးဖို့တကောင်ပါတယ်ခွေးဖို့တကောင်ကနိုင်ခိုင်းပြီးတော့ဟုတ်ပြီ24ရက်နေ့မှာကားနဲ့လာခေါ်မယ်။အော်သူကလုံးဝဒီတိုင်းပံတော့ဘာလဲပုံမှန်လို့မသိမသားလေးလုတ်လိုက်ပြီးတော့မှနောက်မှအဲ့ကောင်အထဲမှာရောက်နေတာ။ရောက်နေတာ။ဟိုတခါလေအစည်းအဝေးလုပ်မယ်ဆိုကြီးကျင်တာဘာစည်းဝေးလဲဆိုတာမပြောဘူး။မလာပါဆိုလို့မလာပါဆိုလို့ချောင်းပိတ်ရိုက်တာ။ချောင်းပိတ်ရိုက်တာ။အထဲရောက်တဲ့ချိန်မှာအာမဲနိုင်ပြီးတော့24ရက်နေ့ကိုစစ်တနန်းတက်ဖို့စစ်မှုမထမ်းနေရလာခေါ်မယ်။မတက်ချင်ဘူးဆိုရင်လူစားထိုး။ဟာသူကိုယ်တိုင်မပြောဘူးလို့လားငါတို့လား။ကိုယ်တော်ဘဝတွေလုံးနေကိုကြောင့်ကြောင်ပြန်နေဖြစ်နေတယ်။ကြောင်ပြန်ဖြစ်နေ။အဲ့ဒါနဲ့အနေကြရင်မလိုက်ချင်တဲ့သူကိုဟိုကောင်ကသူ့ကိုယ်တိုင်မပြောဘူး။အောက်ကသူ့ရဲ့လူတော်ကြီးနဲ့ပဲပြောခိုင်းတာ။အင်းပြောခိုင်းပြီးတော့စစ်မှုမထမ်းခြင်း350။ဟော။ညနေနော်။ဝင်နေမိုက်တယ်နော်။မဆိုးမင်းဘာလို့ထွက်လာ။ငါပြောချင်တာလေအဲ့ဒါ။ငါတို့သာတကယ်နေရာလိုချင်တယ်ဒီလိုခွင့်ရလိုချင်တယ်။ပတ်စံနေမှတ်တယ်ဆိုရင်ထွက်လာစရာအကြောင်းရှိတယ်။ခုချိန်ကပတ်စံရှာလို့ရန်ပေါင်းတာ။အဲ့ဆက်ပြောင်းတယ်အဲ့တော့အဲ့လိုမျိုးလူစားထုတ်ပြီးတော့ငွေညစ်နေရောကွာငွေညစ်တော့အဲ့ဒီဒီကောင်တွေကိုလည်းခုနကပြောလို့အပေါက်ကလေးလေးလုတ်ပေးဖို့ပေါ့ကွာဒီသူကတော့တကယ်ပြောရရင်အဲ့ဟာကခုနပြောလို့ပေါ့နော်ဟိုတင်းကြငါတို့ကပဲအာနာသိမ်းထားလားဆိုရင်ငါတို့ပြန်စစ်စားမယ်ပေါက်တွေဖြစ်လာဒီကောင်တွေရဲ့ခြေနေကအဲ့လိုဖြစ်သွားတယ်သူကခိုးချောင်ခိုးဝက်တွေလုတ်နေရတယ်ပြည်သူတို့ဘက်မှာမပါတော့ဆိုတာသူတို့တိလာတယ်တိလာတော့ကျတော့ပြည်သူအတင်းအကျပ်ပေါ့နော်မရရအောင်နီလန်မျိုးစုံတုံးပြီးတော့သူတို့ဖြစ်ချင်တာကိုဖြစ်ညစ်ပြီးတော့လုံနေရတဲ့အနေအထားဖြစ်လာ။ဟိုကြောက်လဲကြောက်တည်းရကွာကြောက်လဲကြောက်တယ်ပေါ့နော်အဲ့လိုအဲ့လိုဖြစ်နေရကွာ။ဟုတ်ကဲ့မေးသေးတယ်ကြောက်ပြီလားမေးသေးတယ်။အဲ့လိုဖြစ်နေရအဲ့အနေအထားဆိုတော့ဒါကလည်းတကယ်ပြောရင်တော့လက်တလုံးမှာတော့ခက်ခဲနေနေကြုံတွေ့နေရဆိုပေမဲ့ဒီဟာရဲ့နောက်ွယ်ကဟာဆုံးခံမှန်းကြီးလိုက်မယ်ဆိုရင်ဒီကောင်းလေးဘလောက်ပွက်ပြက်နေပြီလဲ။ဒီကောင်းလေးဘလောက်သွေးပြက်နေပြီလဲဆိုတာကိုသိတာစီတယ်။ဒါပေမဲ့နီလန်ကတော့ဒီသူကတော့တောက်လျှောက်ရှိနေမှာပါဗောနော်ရှိနေမှာပါသူတို့ကသာသူတို့ဘယ်လိုပဲလုပ်လို့ရှိနေမယ်ဒါပေမဲ့ဒီကောင်းနေနဲ့ပတ်သက်နေတဲ့ဒီကောင်းနေရှိနေသေးဒီရွေးကတော့ငါတို့တော်လန်ပြည်သူတွေရောငါတို့ဒါတော်လန်တပ်ဖွဲ့တွေရောကတော့လွတ်လပ်ပြီးတော့တရားမျှတတဲ့ဘဝကိုရမှာမဟုတ်ဘူးအဲ့တော့ကျတော့နီလန်မျိုးစုံနဲ့ငါတို့တွေဆက်ပြီးတော့တော်လန်သွားဖို့ရည်ကြီးတယ်အဲဒီကောင်းနေလုပ်နေတဲ့ဒါစောက်ကျင်နေဆိုရင်ဒါလုံးဝမင်းလူတယောက်နဲ့မသက်ဆိုင်တဲ့စောက်ကျင်တယ်လုပ်နေကြတာလူမဆန်တဲ့ဟာလေးကြီးပဲအဲ့ကြအခုလောက်တဲ့ခိုးကြောင်ခိုးကနီလန်းနေဆိုလဲဒီတိုင်းပဲအဲ့ကြအဲ့လိုဟာမျိုးတွေဆက်ပြီးတော့မရှိဖို့အတွက်ကိုငါတို့ကတော်လန်ကြီးကိုအောင်မြင်အောင်လုပ်နေမှာဖြစ်မယ်ဒီစနစ်ဆိုးတွေပျောက်ပြတ်သွားတဲ့အထိငါတို့မဆုံးမနစ်နဲ့စူးစမ်းသွားမှငါတို့လိုချင်တဲ့ပွားမျိုးရမယ်ဟုတ်တယ်ဟုတ်တယ်